ကျွန်တော်ဟုတ်ဟိုဟာလိထားမိတာကျွန်တော်ဝေးတူးမှာနားထောင်မိတာအဲ့ဒီချင်းအဲ့ဝေးတူးချင်းမှာじゃဟာဒီချင်းမဆိုးလို့မိုက်တယ်ဟုတ်တယ်နောက်တစ်ချင်းလိုက်ပြီးနားထောင်ကြည့်ရကြနောက်ချင်းလိုက်ထောင်ကြည့်တော့မိုက်တယ်လို့မဆိုးလို့အားလုံးပဲမင်္ဂလာပါကျွန်တော် Heroin Facebook YouTube TikTok အားလုံးကြိုးဆိုလိုက်ပါတယ်ဒီမှာခါရဲ့တချင်းအစ်တစ်ပုတ်ထွက်ထားတယ်ပေါ့အဲ့ဒီဟာပြီးခဲ့တဲ့ဘက်ထွက်ထားနားမထောင်ရတာကျွန်တော်လည်းတူလိုက်ပြီးနားထောင်ကြမယ်နားထောင်သေးတဲ့ပေါ်ကြတွေလည်းတော့နားထောင်ကြပါဗျာဆင်မဘလို့အသေးထပ်ပြီးခွဲထားမယ်ဆိုတော့စောင့်ကြည့်ရအောင် let's go It's King Baby. Em chỉ xem anh quên khi đây Chơi niềm lòng cái nào mà cha thế ghê Diary nên đi đã cha toa yeah Đi gà đi ghê way vì nó baby Lâu đi em đi ghê à lê su rau nè chiều Nào tới tre nè nào đi ao nè xin chiều Mìm nhớ lâu nè rung nhau đi gục bèn à mẹ chiều Nè đi giống bèn à ngã đèn bột kê mìm đi su Bèn xin ra chi bà Xin là chi qua Lo cả lâu đi ghê nè mẹ mẹ na mẹ nhá đi yeah Billy am so မိုက်တယ်ခါတော့ခါဆိုတဲ့အတိုင်းဒီရဲ့ vibe ကဝင်လာတဲ့ဒီရဲ့ vibe ပြီးရတယ်ဗျာမိုက်တယ်ဆက်ခါချင်းမျောနေတဲ့လူကတော့လုံးဝချင်းကိုလည်းကြိုက်ကြမယ်ထင်တယ် Diary nên đi đã cha toa yeah Đi gà đi ghê way vì nó baby Lâu đi em đi ghê à lê su rau nè chiều Nào tới tre nè nào đi ao nè xin chiều Mìm nhớ lâu nè rung nhau đi gục bèn à mẹ chiều Nè đi giống bèn à ngã đèn bột kê mìm đi su Bèn xin ra chi bà Xin là chi qua Lo cả lâu đi ghê nè mẹ mẹ na mẹ nhá đi mà lâu xin bèn mì à Mẹ na tê à mẹ bê na Tê bài sai à lê chít đê Mà bài sai à lê phít đê À chê Diary nên đi toa ya mẹ ပိုင်ဆိုင်ရလဲချစ်တယ်မပိုင်ဆိုင်ရလဲဖြစ်တယ်ချင်းဒါကျွန်တော်ဟုတ်ဟိုဟာလိထားမိတာကျွန်တော်ဝေးတူးမှာနားထောင်မိတာအဲ့ဒီချင်းအဲ့ဝေးတူးချင်းမှာじゃဟာဒီချင်းမဆိုးလို့မိုက်တယ်ဟုတ်တယ်နောက်တစ်ချင်းလိုက်ပြီးနားထောင်ကြည့်ရကြနောက်ချင်းလိုက်ထောင်ကြည့်တော့မိုက်တယ်လို့မဆိုးလို့ခါတစ်ချင်းနေအဲ့ဒီဝေးတူးတော့ကျွန်တော် version လောက်ကြည့်ရတယ်လုပ်သေးရဲ့ခုလဲဟောမိုက်ပါခါဒါပုံစံမျိုးကြီးမပြောင်းမနဲ့ဗျာသူဒီပုံစံလေးတိုင်းမှာရှိနေတာဆိုတာအားကြရင်လည်းမိုက်တယ်အဲ့လိုပုံစံလေးကဒါပုံစံလေးပြောင်းနေတယ်ဆိုတော့ဂျိုးလေးတို့ဘာလို့ပုံစံမျိုးဆိုတာသူတို့ပုံစံလေးနဲ့သူသွားခါလဲလို့သူပုံစံနဲ့သူရဲ့ vibe တစ်ခုရနေရမှာဗျာခါဆိုတဲ့ပုံစံနဲ့မှာသူရဲ့ vibe ပုံစံလေးရှိနေမှာအဲ့တော့လုံးဝမိုက်တယ် chi bà Xin là chi qua Lo cả lâu đi ghê nè mẹ mẹ na mẹ nhá đi mà lâu xin bèn mì à Mẹ na tê à mẹ bê na Tê bài sai à lê chít đê Mà bài sai à lê phít đê À chê Diary nên đi toa ya mẹ bố âm mà Nào cha ghê bê nè bê gà bà mà nì ta chaရဲ့ vibe ပုံစံအဲ့လိုကြက်လေးတစ်ချက်တက်ပြီးတော့လုံးဝကျွန်တော်အခုစလုံးနဲ့ပြင်မှာမိုးရွာနေရလုံးဝမိုက်တယ်လို့မိုးရွာနေတဲ့အချိန်မှာချင်းသားထောင်လုံးဝ feeling ကရေဆောင်ရမိုက်တယ်ဗျာအဲ့ဒါကတော့ဒါခေါက်ကြိုက်တဲ့ဟွာလူတွေလည်းသိကြမယ်ဒီချင်းပုံစံတွေအဲ့လိုမျိုးချင်းအဲ့လိုမျိုးပုံစံတွေလုံးဝမိုက်တယ်ခါရဲ့ပုံစံ Mẹ bố mama nào cha ghê bê nè bê gà bà mà nì rê mì lô Nhà anh cha ya rê mì phô nào
ငါရဲ့ညာဟာတခုခုလိုနေတယ်လို့မကြောင်မမသိငါဝမ်းနေမိနေမျက်လုံးနဲ့တိမ်တွေဖြူငါရဲ့မနက်တွေပြောင်းနေဒီနာရီတန်တွေကြားမှာငါရဲ့ညာရီကြောင်းလူတွေတမ်းမကြရပါအိမ်မက်ထဲမှာငါကိုငါပြန်လိုက်ရှာအိမ်မက်ထဲမှာငါကိုငါပြန်မတွေ့ပါအိမ်မက်ထဲမှာမင်းကိုငါပြန်လိုက်ရှာအိမ်မက်ထဲမှာမင်းကိုငါမတွေ့ပါအိမ်မက်ထဲမှာဒီအိမ်မက်ထဲမှာမိသေးဘူးရဲ့ကတိပြန်လိုက်ရှာအိမ်မက်ထဲမှာပါမှာမရှိတော့ပါလွန်လို့မမသိငါလွန်နေလို့ညာရိုင်း လွမ်းလို့လွမ်းမသိငါလွမ်းလုံးဝရှင်းပုံစံလေးအဲ့လိုဆောင်းရဟိုပြောတကယ်ဟိုစီဟိုလိုခံစားချက်ရှိတဲ့လူကတော့လုံးဝတိုက်ဆိုင်သွားလိမ့်မယ်ထင်တယ်ခါရဲ့ရှင်းနေပုံစံဘိုက်တယ်ပဲဒီလိုပုံအဲ့လိုရှင်းနေအများကြီးထွက်နေစားမလို့ဗျာဒီလိုပုံစံလေးပဲဒီလိုမျိုးဘပုတ်တပုတ်ချင်းတော့အဲ့လိုကျွင်ရဲရောက်စီမဲ့ပုတ်တယ်အဲ့လိုမျိုးဖန်တီးရလုံးဝမိုက်တယ် ကြားရတဲ့မင်းရဲ့ foreigner လုံးလုံးဖွင့်မြရတဲ့ message ချိုးလောမမသိငါလမ်းနေလို့ ငါလွမ်းလို့လွမ်းမှမသိဘူးပေါ့နော်ဒီမှာလို့နားထောင်တဲ့ချိန်မှာလည်းလို့ပဲတစ်ခုခုလွမ်းလို့လွမ်းမှမသိရတော့ခံစားချက်တိုက်ဆိုင်တဲ့လူတွေကတော့လုံးဝတကယ်တတိယနေပါဆက်ကြားရဗျအဲ့တော့အခါကိုကြိုက်တဲ့လူအများကြီးမဟုတ်တော့လူနည်းစုတစုကြားရဲ့လုံးဝဒီစင်းကိုလည်းသဘောကျကြမယ်ထင်တဲ့ကုံတော့ဟောလည်းသဘောကျပါတယ်လုံးဝမိုက်တယ်ဟောတဲ့တချင်းတွေလည်းထပ်ပြီးတော့ဒီထက်ပိုကောင်းပြီးလုံးဝပိုပြီးဟောဖြစ်တဲ့တချင်းတွေလည်းနီးနိုင်ပါသေးခက်ခါအနေနဲ့ညနေပြီးတော့ပြောလိုက်ပါတယ်အားလုံးမကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်တဲ့ဗီဒီယိုတွေမှာထပ်ပြီးတော့ပြန်တွေ့ကြမယ်အားလုံး Q